Hello, မတွေ့ရအောင်ကြာပါကြီး ကျွန်တော်က နောက်ဆုံး သင်ခဲ့တဲ့ polymorphism သင်ခဲ့တာ အပီမှာ PHP နဲ့ အဆက်အသွယ် ပြတ်ခဲ့တာ 3 လ လောက် ရှိတယ် ကျွန်တော်ရဲ့ cracker ရဲ့ game community ခုမှာ တွားပြီးတော့ part time game တွားရေးပြီးနေ အဲ့တော့ ခုက ပြန်ပြန် စတာပေါ့ okay အဲ့တော့ ကျွန်တော်က 디디 dependency injection အကြောင်းလေ့လာမယ် မိတ်ဆွေတို့ တစုံတ ယောက် ကဖြစ်ဖြစ် PHP organization တစ်ခုခုထဲမှာ မိတ်ဆွေတို့ အလုပ်လုပ်နေရမှာဖြစ်ဖြစ် dependency injection independent injection လို့ပြောလာရင် ဟောဒီ ကျွန်တော်အခု demo တင်ခဲ့တာကို တော့ပေါ့လိုက်ပါ okay အဲ့တော့ number 1 ကကျွန်တော်က dependency injection dependency injection ဆိုတာ ဘာလဲ ဘာလို့ အသုံးပြုတာလဲ အဲ့ဒါကို ကျွန်တော်လေ့လာပါမယ် အဲ့လိုပဲ တချို့ ကကျွန်တော် constructor injection လုပ်တယ် တချို့ ကကျွန်တော် setter injection လုပ်တယ် ပြီးတော့ ကျွန်တော် code ကို ဘယ်လို့ လောက်အောင် ရေးမလဲ dependency injection ကို အသုံးပြုပြီးတော့ code ကို ဘယ်လို့ လောက်အောင် ရေးမလဲ ပေါ့ dependency injection ဆိုတာ inject လုပ်တယ် ဆိုတာ ထိုးတွင်းတာပေါ့ ဒါပေမဲ့ ထိုးတွင်း တခြား class တွေကိုကျွန်တော် တံပိုး တချို့ ထိုးတွင်းပေးတယ် ထိုးထည့်ပေးတယ် ဒါပေမဲ့ အဲ့လို ပြောမယ် ထက်စားရင် function လုပ်တယ်ပေါ့ ပထမ တစ်ခု လမ်းပို့ပေးလို့ ပြောရင်ပိုကောင်းလဲ okay လက်တွေ့ ကျွန်တော် သွား လေ့လာမယ် လေ့လာတဲ့အခါမှာ မိတ်ဆွေတို့ကျွန်တော် အပိုင်း နှစ်ပိုင်း တင်ပါမယ် ပထမ အလွယ်လေးနဲ့ တဘော ပေါက်တဲ့ နည်း ရယ် နောက် နည်းနည်း style မိပြီး တကယ် real kick scenario မှာ အသုံးပြုတဲ့ နည်း ကို ကျွန်တော် တင်ပေးမယ် နောက် ပထမ လွယ်ပြီး နားလည်ဖို့ တင်ပေးမှာ ဒုတိယ ဆင့် ကျတော့ ဒုတိယ ကျွန်တော် ပထမ ဥပမာ လွယ်ပြီး နားလည်ဖို့ ဒုတိယ ဥပမာ ကျတော့ တကယ် အသုံးပြုတဲ့ style ပေါ့ နောက် နောက်မှတော့တကယ်အသုံးပြုတဲ့စတိုင်နဲ့စလာရင်မိတ်ဆွေတွေနဲ့မျက်စိရှုပ်အောင်ပါဆိုလို့ဒီနော်အိုကေအဲ့တော့လွယ်တဲ့တင်ခံစာလေးကျွန်တော်အရင်လုပ်ကြည့်အောင်နံပါတ်1ကျွန်တော်ပေးဂျ်ရီကလပ်စ်တစ်ခုဖန်တီးမယ်သူကျွန်တော်ကနာမည်ကိုအမ် hot player ရဲ့လမ်းကြောင်းနဲ့ music နဲ့ကိုလမ်းပြီးတော့ ပေးပြီး player ရဲ့ constructor ကို invoke လမ်းလုပ်မယ်။ အဲ့တော့ကျွန်တော် dot side player play player equal new player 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 အဲ့တော့ invoke လုပ်ပြီးဆိုတော့ကျွန်တော် inject လုပ်မယ် တမ်းပိုး နှစ်ခု ရှိတယ်။ pub နဲ့ music နဲ့ အဲ့တော့ pub နေရာကိုကျွန်တော်ကဥပမာ c ရဲ့က c ရဲ့က wifi user ရဲ့က user user ရဲ့က wifi okay on wifi ရဲ့ကမှာ mus docs document ရဲ့ကမှာ music ထဲက မှာဆိုပြီးတော့ file ရဲ့ကိုကျွန်တော် delete ထားခဲ့မယ် folder ရဲ့ pack ကိုအရင် lan ပေးလိုက်မယ် ဘယ်ကို lan ပေးတာလဲ ကျွန်တော် ဒီ player ရဲ့ ဒီ pack play ကိုပေးတာပဲရှင် now music playback music playback music ဆိုကြတော့ကျွန်တော်က music နာမည်ကို music နာမည်ကိုကျွန်တော်က apyalan .mp sam လို့ပေးထားလိုက်မယ် okay အဲ့တော့ကျွန်တော်က music နာမည်လည်း ပေးပြီးပြီ play ကိုလည်း assignment ဖြစ်နေပြီ ခုတို့ ပြတာ နည်းနည်း ရှိနေတယ် ကျွန်တော် double count နဲ့ပေးတာကို သူက မပေးဘူး ဖြစ်နေတယ် double count နောက်တစ်ခုကို ဖြတ်ထားလိုက် အဲ့တော့ c ထဲက music ကိုကျွန်တော်က ဒီမှာ forward slash လေး သုံးလို့ပြန်တာတက်တယ်နော် အဲ့ global ဖြစ်တဲ့ forward slash လေး သုံးလိုက်ပေါ့ အဲ့ဒါဆိုလည်းကောင်းတယ်နော်
now ဘောဝါစလာပဲတုံးနေတော့မြေပြည့်ဆိုတော့ escape နှစ်ခုခံပြရမယ်နောက်မို့ဆိုရင် php ကဒါလက်မခံဘူးလीနော်ဆိုတော့ဘောဝါစလာကိုဘလို့ escape လုပ်မလဲဆိုတော့ဘယ်လိုဆိုပုံမှာတင်ခဲ့ပြီလဲ php basic တကယ်လာမှာတင်ခဲ့ပြပြီးွားပြီပြီးတော့ကျွန်တော်တို့ကအပြန်လန်း .mp3 မှာလဲကျွန်တော်တို့အမှားပြနေတယ်ဘာကြောင့်အမှားပြလဲဆိုတော့ကျွန်တော်တို့က semicolon တောင်းအောင်လားဒီ dot semicolon တောင်းနေလို့ဒီစားပြန်ကြည့်ရင်ဒီမှာ music ကစောင့်နေတယ်၎င်း music ကိုကျွန်တော်တို့ကပေးတာပဲပေးတဲ့အချိန်မှာပြဿနာတန်နေတာကျွန်တော်တို့ကနောက်ခေါက်ပြန်ပေးလိုက်မယ်okay sorry ဒီတစ်ခုနောက်ဆုံးက music မှာပါကျွန်တော်တို့ escape ခံမှုမေးနေ okay ကျွန်တော်ပြန်လာတွေ့ပြီเนาะဒီမှာနောက်ဆုံးမှာ escape မခံထားအောင်လေเนาะအဲ့တော့ apyan alien အပြန်လန်း .mp3 okay အဲ့တော့ကျွန်တော်ပြောတာလည်းရှုပ်သွားလိမ့်မယ်ပြန်ပြီးရှင်းမယ်ကျွန်တော်က hurry player of class ရှိတယ်၎င်း player a class မှာ global object နှစ်ခုရှိတယ် path ရဲ့ music ရဲ့ music က global variable လို့လည်းပြောလိမ့်မယ် object လို့လည်းပြောရရင်လည်းမမှားပါဘူးဟုတ်ပြီเนาะတဘောမပေါက်ရမယ်ဆိုလို့ OOP var ရဲ့ဒီကိုတခြားနှစ်နှစ်ကကလေးလာခြင်း object ဆိုတာတည်လာနိုင်မယ်ပုံမှန်အဖြစ်တော့အများစုတဘောပေါက်တယ်တက်အောင်ကလေးကြောင်းနဲ့ပြန်လာရှိသွားတယ်အဲ့တော့ path ပြ music ပြအကောစတာကျော်က path ပြ music ကိုလှမ်းပို့ပေးရမယ် inject လုပ်ရမယ်ဆိုတော့ဒီမှာကျွန်တော်က path ဖြစ်တဲ့လမ်းကြောင်းဖြစ်တဲ့ see user wifi document music ဆိုတဲ့လမ်းကြောင်းကိုပို့ပေးပြွားပြီအဲ့တော့ music မှာကျတော့ mp3 ကို play ပဲလို့ပေးပြွားပြီဒါဆိုကျွန်တော် play လို့ရတယ် play ဆိုရင်ကျွန်တော်ကဒီမှာလာပြီးတော့ play button လေးတည်ဆောက်ပြီးလာမယ် public functionPLY play now ဆိုရင် matter လေးတိဆောက် play now လို့ခေါ်လိုက်တာနဲ့ကျွန်တော်တို့ကအကူထုတ်လိုက်မယ် PLOYING play music music from play အပြန်လန်း dot ဆိုပြီးလုပ်လိုက်မယ် this ရဲ့မှာ music ဒီ music ကို play နေပါတယ်ဘယ်အနေလဲဆိုတော့ from disk part အဲ့တော့ process disk pda part ဒီလမ်းကြောင်းကနေပြီးတော့ဒီ music ကို play နေပါတယ်ဗောနော်အဲ့တော့စပြီကျွန်တော်က play now ကိုခေါ်လို့ရပြီဆိုတော့အမှလာပြီးခေါ်တော့မယ်အာဒေါ်လာဆိုင် PL ဒေါ်လာဆိုင် PY ရ player ရဲ့ PL1 play now လမ်းခေါ်လိုက်မယ်အဲ့တော့လက်တွေ့လာရင်မှာကျွန်တော် refresh လုပ်လိုက်တဲ့အခါကျရင်တော့ oops intermediate ကကျွန်တော်က index of php index ကိုဘလို့ရေးမိထားလို့လည်းမသိဘူးအလုံးမလုံးဘူး idx index of php အလုံးလုံးတဲ့ကျွန်တော်ဒီ class ကို involve ဖို့မေးနေတယ်ဒေါ်လာဆိုင် IN အရပြီကျွန်တော်က new idx index လို့ပဲပြောလိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာလာပြီးတစ်ချက်ကြည့်ကြည့်ရတော့play a plan top mp3 from c user wire for document music တဲ့နော်လောလောတဲ့မိတ်ဆွေကဒီ injection နဲ့ပတ်သက်ပြီးတော့ကျွန်တော်ကသိအောင်ပြောလိုက်တာဒါကအလွယ်ဒီ DI style ကမမိဘူးဒီ style ကိုအသုံးမများဘူးဒါပေမဲ့ဒီ style လေးကိုကြည်မိတ်ဆွေတို့တဘောပေါအောင်ကျွန်တော်ပြောလိုက်တာအဲ့တော့ဒီ style လေးကိုတဘောပေါအောင်နောက်တကယ်တော့ကျွန်တော်ကနည်းနည်းလေးလေးနက်တဲ့ style လေးကိုသွားမယ် okay နော်တကယ် reality scenario မှာအသုံးပြုတဲ့နေလေနော်အဲ့တော့constructor ဒီမှာ constructor ရှိတယ်၎င်း constructor မှာကျွန်တော်က player object ကို involve လုပ်လိုက်တယ် player object ကို involve လုပ်လိုက်တယ်ကျွန်တော်တို့က hurry path နဲ့ music ကို function လမ်းလုပ်ပေးဖို့လိုတယ်ဒါမှမဟုတ်ရင် inject လမ်းလုပ်ပေးဖို့လိုတယ်အခုကျွန်တော်က platform music ကို inject လုပ်လိုက်တဲ့အတွက်ကြောင့်ဒီ path အပေါ်က path နဲ့ music ကိုရလာပြီ၎င်းနှစ်ခုကိုတုံးပြီးကျွန်တော်က play down method ကိုခေါ်ရတဲ့အလိုလျောက် play အပေါ်က music ကို from အပေါ်က path ကနေဒီပေါ်ကနော်ဘက်ကနေ play နေတယ်လို့ပြောလိုက်မယ်။ဒါအောင် inject လုပ်တယ်လို့ခေါ်တယ်။လမ်းမီ data function လုပ်တဲ့ပုံစံပါပဲ။အမှားလိုက် player object ထဲကို path နဲ့ music နဲ့ parser လမ်းလုပ်တယ်။ချိန်ချက်ကြည့်လိုက်မယ်။ okay ဆိုကျွန်တော်နည်းနည်းလေးထပ်ပြောခြင်းနဲ့နည်းနည်းထပ်ပြောမယ်။အဲ့တော့ဒါကကျွန်တော် constructor injection ပေါ့။တချို့ကကျတော့ constructor injection မလုပ်ဘဲနဲ့ဘာလုပ်လဲဆိုတော့ setter injection နဲ့ကစားကြတယ်။ okay ကျွန်တော်လည်း setter injection နဲ့ကစားကြည့်အောင်ဒီလိုလေးလုပ်လိုက်မယ်ကျွန်တော်က။နောက်တစ်ချက်ကဒီအားတာတဲ့အချက်လေးကိုကျွန်တော်တစ်ချက်ပြောအောင်မယ်။မင်းစုက music ကိုပြောင်းပြီး play ခြင်းနဲ့ဆိုလဲဘာလဲ number လေးပဲပြောင်းပေးရုံနဲ့မှာအပြန်လန်းအစားကျွန်တော်တို့က ddd.mp3 ဆိုရင်လဲ number ပြောင်းသွားတာနဲ့ဒီဘက်ကအဲ့ဒီ constructor music number လဲပြောင်းမယ်။အလိုလျောက် dynamically တစ်ချင်းအစ်စ်ကိုဖွင့်ပေးလိမ့်မယ်။ဒါမှဒီ ddd.mp3 တဲ့ဟို dynamic ဖြစ်တယ်လို့ပြောချင်တာပါနော်။အဲ့တော့ constructor injection ကိုကျွန်တော်ခဏလေးနားလိုက်မယ်။ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ setter injection နဲ့တွားမယ်။ပြီးမှကျွန်တော်တို့က getter injection လာမယ်ဟုတ်ပြီနော်အော် getter နဲ့ဆွဲထုတ်ပဲပြောတာ public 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 func funcity function get set music music pd pack ဆိုပြီးတော့ music pack ကိုအရင်ဆုံး setting ချတဲ့ setter injection နဲ့အလုံးလုံးပဲ music pack ရလာပြီဆိုတော့အလိုလျောက် disk ရဲ့ pop ကိုပေးလိုက်တဲ့ music pd pack လို့ကျွန်တော်ပြန်ပြီးညွှန်ပေးထားမယ်ဟုတ်ပြီနော်ပြီးတော့ဒီ music ကိုလည်းအတိုင်းပဲကျွန်တော် setter injection နဲ့တုံးကြည့်မယ် public function အထက်မှာတစ်ခါတုံးလိုက်ရတာ music ကော part ကောကျွန်တော် style မိအောင်အတင်းလိုက်လုပ်တာမိသူတို့ရှင်းအောင်လုပ်နေနော်ပင်စာ music music သူကကျတော့ music music သူကဘယ်ရအောင်သူ့အပေါ်ကကျွန်တော် global variable ကို assign လုပ်မယ်ဘယ်နေရာကခေါ်ရအောင်လို့ profile music music ရပြီနော်ရရင်ကျွန်တော်ဒီ constructor မလိုတော့တဲ့ကြောင့် constructor ခဏပိတ်ထားလိုက်နော်
ပြီးတော့ new player မှာ constructor မရှိတော့အဲ့တော့ new player လို့ကျွန်တော်ခေါ်တာ ပြီးတော့ setter injection ကိုလမ်းခေါ်တော့မယ် အဲ့တော့ dollar player ရဲ့မှာ ကျွန်တော်ဘာပြောလိုက်မလဲ set music pop ဆိုပြီး user လမ်းကြောင်းအရင် setting ချမယ် C တဲ့က ပြီးတော့ user တဲ့က while for တဲ့က DOCUMAD document တဲ့က music ထဲရလို့ကျွန်တော်ပြောလိုက်မယ် အဲ့တော့ global style forward slash က power slash ဆိုရင်ကျွန်တော်နှစ်ချက်ရေးရ escape ခံရမှာဆိုလို့မခံနေလို့နော် ပြီးပါကျွန်တော်က music လမ်းကြောင်းအပေါ်မှာကျွန်တော် set up လုပ်ပြီးနောက်ပိုင်း music ကို set up လုပ်မယ် ပြန်ဝိုင်းရ player set music ဆိုပြီးတော့ ဒီတစ်ခေါက်က ambient size music ကိုပဲ set up လုပ်မယ် ဒီတစ်ခေါက် play mate ချင်းကတော့ pyam piano party ကို top dot mp3 top တော့မဟုတ်ဘူးကျွန်တော်နောက်ပြီးလဲနော် အဲ့ခုကျွန်တော်ဘာလုပ်လိုက်တာလဲ set injection လုပ်လိုက်တာ set music pack ကို dio pack ကို inject class လုပ်ပြီးတယ် အဲ့ဒီ inject class လုပ်ပြီးတဲ့ pack ပေါ်မူတည်ပြီး ဒီ private ရဲ့ pack ရဲ့ demo assign လုပ်မယ် ပြီးအဲ့လိုပဲ set music ဆိုတဲ့ တချင်းကို set လုပ်တဲ့ လမ်းကြောင်း တချင်းကို set လုပ်တဲ့ setter method ကို အသုံးပြုပြီးတော့ အဲ့ဒီ တချင်းကို ပေါ်က global တချင်း ဖြစ်အောင်လို့ this or music music လို့ပြောထားတယ် ဒါဆိုကျွန်တော် play လို့ရပြီ play now ကိုခေါ်ရင် play လိမ့်မယ် အဲ့တော့ play now ကိုခေါ်ပြီး play မယ်ဆိုတော့ ကျွန်တော် play now ကိုခေါ်ပြီးမပြီးတော့ဘယ်လိုလုပ်လိုက်ရမလဲ public function setter နဲ့ getter နဲ့ ကျွန်တော်ပြန်ယူလို့ရအောင်လုပ်လိုက်မယ် get music pd pub get music pub ဆိုတော့ အဲ့ဆိုရင်ကျွန်တော် return dxm မှာ dollar sign dxm မှာ music pub ကိုကျွန်တော်ပြန်ပေးမယ် အဲ့တော့ pd pub ကိုပြန်ပေးမယ် တကယ်လို့များပြည့်တက်က public function get music music လို့ပြောခဲ့ရင်တော့ကျွန်တော်က return dxm မှာ dollar sign dxm မှာ music ကိုပြန်ပေးလိုက်ရတယ်ပေါ့เนาะ အဲ့တော့ setter နဲ့ getter တွေ setter inject လုပ်တယ် getter နဲ့ data တွေကိုပြန်ဆွဲထုတ်တယ် okay အဲ့တော့ကျွန်တော်က player object ကိုရပြီ နောက် player object မှာ setter တွေတုံးပြီးွားပြီ getter တွေပြန်တုံးပြီးကျွန်တော်ပြန်ထုတ်မယ် ပြီးရင် play ကြည့်မယ် အဲ့တော့ဒီမှာလာပြီးတော့ကျွန်တော် play method တည်ဆောက်မယ် public function play now play now ဆိုတဲ့ method ကသူ့ကိုခေါ်တဲ့ခါကျရင်ကျွန်တော်တို့ ဘယ် လမ်းကြောင်းက music ဘယ် music ကို play မှာလဲလို့မေးနေလိမ့်မယ် music music အော်ပြီးတော့အဲ့ဒီ play လမ်းကြောင်းကိုယူပြီးမှသူက echo ဆိုပြီးတော့ PYY actually play ရင်ဘာ music ကို play နေရလဲဆိုတော့ hori music maria size music ကို play နေတယ် from ဘယ် မှာလဲဆိုတော့ dollar sign dxm pub မှာ pda pub မှာလို့ပြောလိုက်မယ်ဟုတ်ပြီနော် dollar sign dxm pub ဟိုဒီ pub ကိုပြောမှာကျွန်တော်နည်းနည်းခြာသွားတယ်အဲ့မှာကျွန်တော် pub လို့ပြောလိုက်မယ် okay ပြီးတော့မိတ်ဆွေကကွန်ကတီနီလေးရှင်းလေးခံပြီးဒေါ်လေးခံလိုက်ခံပေါ့နော် အဲ့တော့ဒီ play music ကိုဒီဘွားတွေလမ်းခေါ်တော့မယ်လမ်းခေါ်တော့မယ်ဆိုဘယ်လိုခေါ်လဲမလဲ ကျွန်တော်က dxm မှာ dollar sign dxm မှာကျွန်တော်က play now ကိုလမ်းခေါ်မယ် လမ်းခေါ်တဲ့အချိန်မှာ player ကနေပြီးတော့ get music pub ရဲ့ ပြီးရင်ဟာဒီ player ကပဲ get music ကိုလမ်းပေးလိုက်မယ် ပြီးရင်ကျွန်တော် refresh လုပ်ခြင်းတော့ အားလုံး ညှိုးလေးနေတဲ့အတိုင်းပဲ play ပြန်လာပါ top arbitrary from c blah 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 လို့တွေးလိုက်မယ် ဒါဆိုလည်း ion now ပါမယ် ဒီဟာလေးတွေဒီကိုတန်းဖို့ရရအောင် ဘာလို့တခြား class တွေဒီစောင့်နေလဲ dependency injection အကြောင်းကိုမိတ်ဆွေတို့သိစေချင်လို့ကျွန်တော်က inject လုပ်ပြနေတာ အဲ့တော့ဒီတက္ကသိုလ်ဒီမှာရက်မယ် ဖြည်းဖြည်းလေးစဉ်းစားကြည့် နောက်ကြရင်ကျွန်တော်ကဒါလွယ် နောက်ကြရင်စတိုင်ပုံမိရလာလိမ့်မယ် မထင်မှားတဲ့အကွက်တွေကျွန်တော်တွေးရလိမ့်မယ် အဲ့ကြမှာမိတ်ဆွေကပို့ပြီးတော့ dependency injection အကြောင်းကိုနားလည်လာလိမ့်မယ် အခုတော့ကျွန်တော်က function လုပ်တဲ့ပုံစံလေးပဲပြရတယ်ဆိုတော့မိတ်ဆွေတို့ ဒါတော့ရိုးရိုးလေး function လုပ်လို့ရတာပဲဆိုတော့မိတ်ဆွေတို့ စိတ်သိပ်ပြီးတော့ဘယ်လိုလဲမပြောဘူးဖြစ်နေမယ်။ မပူပါနဲ့နားလည်ရင်သဘောပေါက်ရင်ရပြီ နောက်တစ်ခါတော့ကျွန်တော်က dependency injection ကို react signal တွေကိုမှဘယ်လိုအသုံးပြုလဲဆိုတာလေ့လာကြမယ်။ကျေးဇူးများတင်ပါတယ် wifi ကုလာပါ 72go.org